အချစ်ဆိုတာတဲ့တယောက်တည်းကိုချစ်ရင်တဏှာတဲ့အများကြီးကိုချစ်ရင်မေတ္တာတဲ့အဲ့လိုမျိုးသဖြင့်ထူတော့ကျွန်တော်ကြိုက်တယ်ပြီးတော့အဲ့လိုမျိုးနှကန်းဖူးလာလေကျွန်တော်ကြိုက်တယ်ပြောနေအဲ့လိုမျိုး तू ရဲ့ပင်ကိုအလှောက်ကိုကျွန်တော်ကြိုက်လိုက်တာအဲ့လိုဆေးစိုးပိုင်းအလှောက်ကိုကျွန်တော်မကြိုက်ဘူးဖျက်ခတ်တယ်ဗျာလောကမှာမိမတွေကတော့လှနေတော့လေတရားဟောဒီကလှပြန်ပြီဟောလှပြန်ပြီဟောဘယ်ကယူလို့ယူရမှာမသိဘူးတရားလားပေါက်နေရလားခဏလို့ကြည့်လို့ဘာလိုက်ဒီလာလားသူတို့ကြမှာမဟုတ်ပါဘူးအဲသူတို့ကြမှာမဟုတ်ပါဘူးကျွန်တော်ကအဲ့လိုမျိုးဗုဒ္ဓဘာသာလူတယောက်လည်းဖြစ်တယ်ပေါ့နော်ဒီတန်ရောစင်ဆိုတာရှင်းပြောရင်အပူလို့ပြောလို့ရတယ်ဗျအဲ့လိုမျိုးပိုးဖလာမျိုးမိကိုတိုးသလိုပဲကျွန်တော်တို့ဟိုဒီအရွယ်မှာဖြစ်တဲ့ခံစားချက်ကလည်းဟိုမိဒါကိုချစ်သူကိုရဲ့အဲဟိုလိုပြောမလဲဟိုပေါ့အမျိုးသမီးစတာတွေကိုဟိုအိမ်ထောင်တစ်ခုတီထောင်ခြင်းနဲ့ပေါ့နော်အဲ့လိုမျိုးကိုအမျိုးသမီးတွေနဲ့ကိုချစ်တဲ့ကိုအမျိုးသမီးတွေနဲ့အိမ်ထောင်တစ်ခုတူထောင်ခြင်းဒါပေမဲ့အဲ့ဒါအပူဒါပေမဲ့ကျွန်တော်ဝင်တိုးခြင်းတယ်လေသိရမလားဒါမင်းရောဒါတဘာဝပဲကျွန်တော်ဒီရွယ်မှာဒီခံစားချက်ဖြစ်တယ်အဲကျွန်တော်တို့နဲ့ကျွန်တော်နဲ့တကယ်ပူဇော်ပဲပါလာတဲ့အမျိုးသမီးတယောက်ရှိမယ်ဆိုရင်ကျွန်တော်လက်ထပ်ဖြစ်မှာပဲဘာလို့ဆိုဒီရွယ်မှာဒီခေတ်စက်ခံစားချက်ကဖြစ်နေရလေဒါပေမဲ့အခုခေတ်ကလေးဆိုရင်တော့ပိုတော့အရွယ်စိုးကြီးဖြစ်ရင်ဖြစ်အောင်မယ်သိရမလားဒါတော့ဒါတဘာဝပဲပိုက်ကုတ်တဲကိုရောက်နေတဲ့ငါးကပိုက်ကုတ်တဲပြန်ထွက်ခြင်းတယ်ပိုက်ကုတ်တဲကိုမရောက်သေးတဲ့ငါးကပိုက်ကုတ်တဲပြန်ဝင်ခြင်းတယ်ဒါတဘာဝပဲဘာမှလုပ်လို့မရဘူးကိုယ်တိုင်ဒီချက်ချီဝင်နေတာဘယ်လောက်ကြာလဲကျွန်တော်ကဘယ်လိုမျိုး expect နေခြင်းလဲဗျဒါတော့ဟိုကျွန်တော်ဟိုပိတ်သက်ကိုလည်းကျွန်တော်တကယ်တမ်းဖြစ်လာပြီးဟေးဆိုရင်အကြောင်းတစ်ခုဖြစ်လာပြီးဆိုကျွန်တော်ချပြတ်မှာငါဒါကျွန်တော်မျိုးသမီးဒါကျွန်တော်ဘာမှမပြောရတဲ့အကြောင်းမရှိဘူးဒါတဘာဝတွေပဲလေဒီမှာဒါကိုကြည့်ပြီးတော့လေပိတ်တကရုံရှာမုံတီးသွားရတဲ့အချင်းမျိုးတွေလည်းတခါမှမရှိခဲ့ကြဘူးလေဒီမှာဟာကိုအမျိုးသမီးဆိုပြီးတော့ကိုနဲ့ပတ်သက်နေရလို့ဆိုပြီးတော့ပိတ်တကပို့ပြီးတော့လာချစ်သေးတယ်ဗျကျွန်တော်ကပို့တော့ဝမ်းသာသေးတယ်ဟုတ်အချို့ဟိုတော့ဒါအစ်စစားရဲ့နှစ်ယောက်တော့ပြန်တွေ့တယ်အချို့ကြောက်လည်းဟုတ်တယောက်ခံစားပြီးဖြီးပြီးတော့ပဲချစ်တယ်ကိုကတော့ဘလို့တိုက်ပြီးတော့ပဲပြက်ခတ်တယ်ဗျာလောကမှာမိမတွေကတော့လှနေတော့လေတရားဟောဒီကလှပြန်ပြီဟိုကလှပြန်ပြီဟောဘယ်ကယူလို့ယူရမှာမသိဘူးတရားဟာဟမ်ဟောပါလေအချစ်ဆိုတာတဲ့တယောက်တည်းကိုချစ်ရင်တဏှာတဲ့အများကြီးကိုချစ်ရင်မေတ္တာတဲ့အဲ့ဒါဘာလို့အောင်လဲအဲ့လိုဘာများခဲ့ဘူးလားအဲ့လိုမျိုးပေါ့များခဲ့ဘူးလားဆိုတော့ကျွန်တော်အဲ့လိုမျိုးအော်များခဲ့ခြင်းနဲ့များခြင်းနဲ့စိတ်ရှိတာမှာအချိန်မရှိဘူးဖြစ်နေတယ်ဘယ်ရမဆိုတခုလောက်ပဲဆိုအချိန်ပေးရတယ်ကျွန်တော်ကသိရတိုင်းပဲစီးပြရနေသွားနေရတာအဲမေတ္တာမြပေးခြင်းနဲ့ဆိုတာမေတ္တာပေးဖို့အချိန်မရှိဘူးဖြစ်နေတယ်အဲ့လိုမျိုးလေဟုတ်အားကလို့ဆိုရင်ဒါတော့ဒီအချစ်ကကြတော့ဒီကိုတက်ကဘယ်အချိန်မှလိုရလဲအချစ်ကဘယ်အချိန်မှမဟုတ်အချစ်ကအချိန်တိုင်းလိုပါတယ်ဘာဖြစ်တော့လူဆိုဒီမှာတဲ့တူတယောက်တည်းကွဲထွက်မနေပါတဲ့အဲ့တခြင်းလောင်ရှိရလေနေရတော့လာနေကြတဲ့အဲ့လိုမျိုးဗါလဲအဲ့လိုမျိုးဘာမှရုပ်မြင်တန်ကြာမှလာမသိအဲ့လိုမျိုးလာနေတဲ့တခြင်းလေးရှိရလေအဲ့တော့ကျွန်တော်တို့လူကမေတ္တာဆိုတာတခြင်းလုံးလိုအပ်နေတာဘာဖြစ်ဆိုအထီးကျန်ခြင်းကိုဘယ်သူမှမကြိုက်ကြဘူးအဲ့စကားတကားမှတော့ရှိတယ်လူတယောက်ရဲ့မျက်နှာကိုတဲ့တွေ့လိုက်တဲ့အချိန်မှာဘလောက်ကောင်းတယ်ဆိုတဲ့ခံစားချက်ကိုတင်မသိအောင်လို့ဆူတောင်းပါတဲ့အဲ့ဒါဗါလဲဆိုတော့အဲ့လိုမျိုးအထီးကျန်ခြင်းရောဘယ်သူမှမနှက်တတ်ဘူးဆိုတော့စကားပဲလေတဲ့မှာအခုဆိုရင်တိုက်ပိတ်ထားမှဗျာလူတယောက်ကိုတဲ့မှာအမောင်ကိုင်းတော့မဟုတ်ဘူးလောက facility အပြည့်စုံနဲ့ထားပေးမယ်အဲ့လိုမနေနိုင်တဲ့ယောက်ယူသွားလိမ့်မယ်အဲ့ဒီ challenge နိုင်ငံခြားမှာတကယ်လုပ်တယ်နော်သူ့ကိုအခန်းတစ်ခန်းလမ်းမှာ facility အပြည့်ထားပေးထားမယ်တပတ်လာဆဲရလာမသိနေရမယ် internet မရှိရဘူးတို့တခြားအဲ့လိုမျိုးအဲ့လိုမျိုးလူတွေနဲ့ထိတွေ့ရမှအရာမရှိဘူးသူ့ကိုထမင်းစားဖို့အတွက်လာပို့နေမှာအဲ့လိုမျိုးဆက်ရုပ်လို control တစ်ခုအောင်လာပို့တာ no more အဲ့လိုမျိုး contact မရှိဘူးလုံးဝလူနဲ့ contact မရှိဘူးအဲ့ဒီလူတွေကြားတော့ယူရလေသူ့ကိုဘလောက်ငွေပေးပေးမယူနိုင်တော့ပါဘူးသူ့ကိုဒီထက်ထွက်ပေးပါတော့ဆိုပြီးအဲ့လိုမျိုးဖြစ်သွားတာအချင်းချတာလည်းပါတယ်ပြီးတော့ခုမှအထီးကျန်နေရတယ်ပါတယ်လူတယောက်ဆိုတာအဲ့လိုမျိုးတင်မှာအဲ့လိုမျိုးလူချင်းထိတွေ့နေမှသာလဲအဲ့လိုမျိုးစိုက်တရားပျော်ရွှင်ပြီးတော့ဖြစ်နေကြတာလဲတင်မှာဘယ်ရက်မဆိုကြည့်တယ်လူစီရဲ့နေရာပဲသွားကြတာလေဘလောက်ပဲစားကောင်းတဲ့နေရာဖြစ်ဖြစ်လူမရှိရင်မသွားကြဘူးတင်မှာလူစီရဲ့ရက်ပဲသွားကြတာအဲ့လိုမျိုးလူကလူရှိရဲ့ရက်ကိုပဲလိုက်တာအဲ့အဲ့တော့ကြောင့်မလို့ဟိုပေါ့မေတ္တာတက်ဆိုတာကျွန်တော်တို့လူအတွက်အရန်လိုအပ်တယ်ပေါ့နော်အဲ့တော့တစ်ချိန်လုံးလိုအပ်နေတဲ့အရာမေတ္တာတက်ပါအဲ့ဟာကျွန်တော်ကိုယ်တော်တဲ့ချစ်ဆိုတာတော့တော့ပါနော်ဒါပေါ့မလေးဟိုကိုစိုက်တဲ့တိုက်ကြည့်လို့ပါအောင်ရှိတယ်ကျွန်တော်ကြိုက်တဲ့အတိုင်းရှိတယ်အဲကျွန်တော်မင်းကလေးဆိုရင်ကျွန်တော်စပင်ထူတော့ကျွန်တော်ကြိုက်တယ်
အဲ့လိုမျိုးသဖြင့်ထူတော့ကျွန်တော်ကြိုက်တယ်ပြီးတော့အဲ့လိုမျိုးနှက်ခမ်းဖူးလာလေကျွန်တော်ကြိုက်တယ်ပြီးတော့အဲ့လိုမျိုးသူ့ရဲ့ပင်ကိုအလှောက်ကျွန်တော်ကြိုက်လိုက်တာအဲ့လိုဆေးသွေးပိုင်းအလှောက်ကျွန်တော်မကြိုက်ဘူးအဲ့လိုမျိုးမိတ်ကပ်မလိန်ထိုင်းတော့မှအော်လှလိုက်တာအဲအဲ့လိုမျိုးဖြစ်နေတယ်လို့ကျွန်တော်ကြိုက်တယ်ဘာဝအလှဆိုပဲဘာဝအလှကျွန်တော်ကြိုက်တယ်ဟုတ်တယ်ဟုတ်ပြောတာအော်မကပ်ဘူးဒါနေနေအားပြီးခဲ့တယ်အခုချိန်ထိလည်းโอเคပါအခုလိုမျိုးကျွန်တော်ကိုအားပေးနေကြတဲ့ပိတ်သက်ကြီးအရင်ကျေးဇူးတင်ပါတယ်ပိတ်သက်ကြီးနဲ့ကျွန်တော်ရဲ့ဂျာမှာအဲလိုမျိုးအဲထိတွေ့လေးဖြစ်နေအောင်လို့အဲလာအင်တာဗျူးပေးတဲ့မီဒီယာတွေအကုန်လုံးလည်းကျေးဇူးတင်ပါတယ်ပြီးတော့အဲကျွန်တော်ဒီထက်ပြီးတော့ရှေ့ဆက်မဲ့အနုပညာလေးတွေရှိပါတယ်ပြီးတော့ကျွန်တော်အခုလက်ရှိရောင်းနေတဲ့ထာဝရဘုရားတိုက်လည်းရှိပါတယ်အဲကျွန်တော်နဲ့ပတ်သက်တဲ့အရာအားလုံးကိုအားပေးကြပါအောင်လို့ဒီညနေပြောချင်ပါခင်ဗျာဟုတ်ကဲ့ကျေးဇူးပါခင်ဗျာ